င်တင်ဆက်သွားမယ်တိုင်းရင်တည်င်းလွာကကြေဆိုပါတယ်မြန်မာနိုင်ငံတဝန်းတိုင်းရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်ပျက်တွေနဲ့တိုင်းရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျမအာမီပါနေဆက်ဒေသကတိုင်းသားသတင်းနောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်သတင်းလွှာမှာနားဆင်ရမှာတွေကတော့ရခိုင်ပြည်တန်တွဲမြို့နယ်တဲကစင်ကောင်းရွာကိုစစ်တပ်က၂ရက်ဆက်တိုက်လေကြောင်းကနေဘုံကျဲခဲ့လို့ဒေသခံမျိုးသမီး၂ယောက်တေဆုံးသွားပါတယ်။ကချင်ပြည်ချီဖွေမြို့နယ်ပန်ဝါမှာမြေရှားတပ်ထုတူးဖော်တဲ့လုပ်ကွက်တစ်ခုပြိုကျခဲ့ပြီးလူအယောက်20ကျော်ပျောက်ဆုံးသွားပါတယ်။တရင်လွာတွေထဲမှာတော့ရှမ်းမြောက်ဒေသမှာရှမ်းဘာသာနဲ့ရေးထိုးထားတဲ့ရွာအဝင်ဆိုင်ပုတ်တွေကိုတအံဘာသာနဲ့အစားထိုးမှုဒေသခံတွေရဲ့သဘောထားမပါဘူးလို့ပြောဆိုလိုက်တဲ့အကြောင်းတွေကိုနားဆင်ရဖို့ရှိနေပါတယ်။ကျမကနန်းဟောင်းပါရှင်တရင်တွေကိုကိုရောဘတ်နဲ့အတူတင်ဆက်ပေးသွားမှာပါရခိုင်ပြည်တန်တွဲမြို့နယ်ကျဲကစင်ကောင်းရွာကိုစစ်ကောင်စီတပ်ကဇွန်လ4ရက်နဲ့5ရက်နေ့2ရက်ဆက်တိုက်လေကြောင်းကနေဘုံကျဲခဲ့လို့ဒေသခံ2ယောက်တေဆုံးသွားပါတယ်တေဆုံးသွားတဲ့သူတွေကတော့ကျောင်းဆရာမတစ်ယောက်နဲ့ကလေးမိခင်တစ်ယောက်တို့ဖြစ်တယ်လို့ဒေသခံတစ်ယောက်ကပြောပါတယ်ထိခိုက်ဒဏ်ရာရရှိသူတွေလည်း9ယောက်ထက်မနည်းရှိနေပါတယ်စစ်တပ်ရဲ့လေကြောင်းသုံးပစ်ခတ်မှုကြောင့်ဒေသခံတွေတေဆုံးဒဏ်ရာရတာတွေအပြင်စင်ခေါင်းရွာစာတင်ကျောင်းနဲ့အိမ်တချို့လည်းထိမှန်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်စင်ခေါင်းရွာကရွာသားတွေကတော့လက်ရှိမှာဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်ကချင်ပြည်ချီဖွေမြို့နယ်ပန်ဝါမှာမိရှာတတူတူဖော်တဲ့လောက်ွက်တစ်ခုမြေပြိုကျခဲ့ပြီးလူ20ကျော်ပျောက်ဆုံးနေတယ်လို့ပန်ဝါဒေသခံတွေကပြောပါတယ်ပျောက်ဆုံးနေသူတွေထဲမှာတရုတ်နိုင်ငံသား4ယောက်အခြားလောက်ွက်လုပ်သားတွေနဲ့အထွေထွေလုပ်သားတွေလည်းပါဝင်တယ်လို့ပြောပါတယ်ဇွန်လ4ရက်နေ့မနေ့ပိုင်းကမြေပြိုကျသွားတဲ့မိရှာတတူတူဖော်တဲ့လောက်ွက်ဟာပန်ဝါမြို့ကနေ9မိုင်လောက်ပဲဝေးတဲ့အမှတ်3မိရှာတတူတူဖော်တဲ့လောက်ွက်ဖြစ်တယ်လို့ဒေသခံတွေကပြောပါတယ်လက်ရှိမှာပျောက်ဆုံးနေသူအယောက်20ရဲကရုပ်အလောင်း၅လောင်းကိုပဲတူးဖို့ရရှိထားပြီးတောင်အောက်အထိမီးပြိုကျသွားတဲ့အတွက်အလောင်းတွေကိုဆက်ရှာဖို့ခက်ခဲနေတယ်လို့ဒေသခံတွေကပြောပါတယ်ချင်းမြို့တပ်ဗဟိုဌာနချုပ်ချင်းလုံမြို့မှာမေလ31ရက်နေ့ကချင်းပြည်နယ်အစိုးရရဲ့တတိယအကြိမ်ကာကွယ်ရေးဆိုင်ရာအစည်းအဝေးကိုကျင်းပခဲ့ကြပြီးပြည်နယ်အတွင်းစစ်ကောင်စီကင်းစင်ရေးနဲ့အမျိုးသားလုံခြုံရေးပါဝင်တခြားကာကွယ်ရေးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပါတယ်အဲ့ဒီအစည်းအဝေးမှာချင်းပြည်နယ်ထဲကနေစစ်ကောင်စီတပ်တွေအများဆုံးကင်းစင်ရေးဗျူဟာကျတဲ့နေရာတွေကိုဦးစားပေးသိမ်းပိုက်ဖို့ဆွေးနွေးခဲ့ကြပြီးနီးဗျူဟာမဟာဗျူဟာတွေရေဆွဲချမှတ်နေတယ်လို့ချင်းလန်ကောင်စီအထွေထွေတွင်ရင်းမှုဇလိုင်းပေါ်ကပြောပါတယ်ရှမ်းပြည်မြောက်ပိုင်းမှာ73စီတွေကိုအကန့်အသတ်နဲ့ရောင်းဝယ်နေရပြီးမဖြစ်မနေသုံးဖို့အတွက်ဝယ်မယ်ဆိုရင်တောင်ရက်ွက်ထောက်ခံစာယူပြီးမှဝယ်ရမယ့်အခြေအနေဖြစ်လာနေပါတယ်မီလာကွန်ဂရက်ကအခုလိုလုပ်နေတာဖြစ်ပြီး73စီအယောင်းဆိုင်တွေကနေတခြားဆိုင်တွေနဲ့လုပ်ငန်းရှင်တွေကိုတိုက်ရိုက်ရောင်းချခွင့်မပြုဘူးလို့ဒေသတွင်းကအုပ်ချုပ်ရေးအကြီးအကဲကထုတ်ပြန်ထားပါတယ်အခုလိုအကန့်အသတ်နဲ့ရောင်းခိုင်းနေတာကြောင့်စိတ်ပျို့ရေးနဲ့သွာလာရေးအတွက်နှောင့်နှေးကြံ့ကြာစေတယ်လို့ဂုံစည်းနှုံလဲတက်စီတယ်လို့လာရှူဒေသခံတွေကပြောပါတယ်တစ်တုံရနှစ်ခွန်စစ်စင်ရေးကြောင့်မြို့16မြို့ကိုထိန်းနိုင်ပြီဖြစ်ကြောင်းတအားတပ်ဖွဲ့ကြီးများပြီးတဲ့နောက်စစ်တပ်ဖက်က73စီနဲ့စားတောက်ကုန်တွေကိုစတင်တင်းကျပ်လာတာဖြစ်ပါတယ်လက်ရှိရှမ်းမြောက်ဒေသမှာ73စီဒလီတာကို3600ကျပ်အထက်ရှိနေပါတယ်တနင်္လာရီတိုင်းတဝယ်မြို့အင်ရှိပြင်ရက်ကွယ်မူလက်တန်းကျောင်းမှာအင်္ဂါနေ့နေ့လယ်ပိုင်းကပတ်ကွယ်မှုဖြစ်ပွားခဲ့လို့ကျောင်းသားတယောက်တေဆုံးပြီးကျောင်းသူကျောင်းသား25ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်နေ့လယ်ပိုင်းထမင်းစားနားနေချိန်မှာကျောင်းသားတချို့ကမပတ်ကွယ်သေးတဲ့လက်နဲ့ကြီးကြီးလိုယူဆရတဲ့အရာကိုစော့ကစားရာကနေပတ်ကွယ်ခဲ့တာလို့ဒေသခံတွေကပြောပါတယ်ပတ်ကွယ်မှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့တဲ့ကျောင်းသူကျောင်းသားတွေကိုဒေသတွင်းရှိလူမှုကယ်ဆယ်ရေးအသင်းတွေနဲ့မြို့ခံပြည်သူတွေကတော်ဝယ်ပြည်သူစေုံကြီးကိုပို့ဆောင်ပေးခဲ့ပါတယ်ကရနီပြည်လွယ်ကော်အချင်းထောင်ကနေနိုင်ငံရေးအချင်းသူတယောက်အပါဝင်အချင်းသား6ယောက်လွတ်လာတယ်လို့ကရနီနိုင်ငံရေးအချင်းသားများအစည်းအရုံး KPPA ကထုတ်ပြန်ပါတယ်ပြန်လွတ်လာတဲ့သူ6ယောက်ထဲမှာနိုင်ငံရေးအချင်းသူတယောက်နဲ့တခြားအမှုတွေနဲ့ထောင်ချနေသူ9ယောက်ပါဝင်ပါတယ်လွတ်ရစီလို့ပြန်လွတ်လာသူတွေဖြစ်ပြီးဇွန်လ4ရက်နေ့ကပြန်လွတ်လာခဲ့တာလို့ KPPA ကဆိုပါတယ်လက်ရှိလွယ်ကော်အချင်းထောင်ထဲမှာအချင်းသားတွေဟာအစားအသောက်နဲ့ဆေးဝါးအကူအညီတွေလုံလုံလောက်လောက်မရရှိတဲ့အတွက်အာဟာရချို့တဲ့တွေနဲ့နာမကျန်းဖြစ်တာတွေများလာတယ်လို့ကုငီပေးနေသူတွေကပြောပါတယ်
ခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းမြောက်ဒေသမှာရှမ်းဘာသာစပီနဲ့ရေးထိုးထားတဲ့ကျေးရွာအဝင်ဆိုင်ပုတ်တွေကိုတအားဘာသာနဲ့အစားထိုးမှုဟာဒေသခံတွေရဲ့သဘောထားမပါဝင်ဘူးလို့ဆိုကြပါရယ်။ဒီကြောင့်ကိုတော့ကျွန်မအမေကစူးစီးထားပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းကုခိုင်မြို့နယ်မှာမူရင်းရှမ်းဘာသာနဲ့ရေးထိုးထားတဲ့ရွာအဝင်ဆိုင်ပုတ်တွေကိုတအားတလောင်ဘာသာနဲ့အစားထိုးဖို့ဖြုတ်ချလိုက်တယ်လို့ဒေသတွင်းသတင်းအရေးမြစ်တွေကပြောပါရယ်။ဒီလိုမျိုးလှုံ့ဆော်ရမှာဒေသခံတွေကိုအသိပေးတာမျိုးမရှိပဲကြေးရွာအုပ်ချုပ်ရေးမှုတွေကိုပဲအစည်းအဝေးခေါ်ပြီးတော့ DNL ကသူတို့ရဲ့သဘောထားအတိုင်းဆုံးဖြတ်ခဲ့တာဖြစ်တယ်လို့ရှမ်းအမျိုးသားအရေးလှုံ့ရှားနေသူတယောက်ကပြောပါရယ်။ဒါရှိပြီကအဲ့လိုမျိုးပြောင်းတဲ့ဟာကမူလသူတို့ရဲ့ကိုယ်တည်တာဝင်ဥမာကျွန်တော်တို့ဒီငန်းဆန်လို့မန်တုံတို့အဲ့လိုမျိုးကိုယ်တည်တာကိုယ်ရဲ့အုပ်ချုပ်ခွင့်ကိုယ်လူမျိုးဝင်ဥမာဆိုရင်ကျွန်တော်တို့ဒီလူကြီးနေထိုင်မှုကိုကျွန်တော်တို့ဒီကိုယ်လူမျိုးဒီနေထိုင်တဲ့ဒီစာပေကိုတုံးတဲ့လူတုံးစဲတဲ့လူမျိုးအမှများနဲ့တိကမျိုးဆိုတော့ပြည်ထောင်စုမှာရှိနေတယ်လို့အတူတူရောင်းနှီးထိုင်နေအခုကျွန်တော်တို့ဒီပြည်ထောင်စုမှာဖြစ်သွားဒီမိုင်းယူပေါ့နော်ဒီမှာစီအများဆုံးဒီရှမ်းပြည်ကချင်းနေတယ်အဲ့ဒီပါလာစကားပြောင်းတာတွေတော်မျိုးလုပ်တဲ့ဟာတွေကကျွန်တော်ဒါကတော့လူမျိုးစုနဲ့ဆိုကြတော့ပဋိပက္ခတွေပုံမှန်အမုံတရားတွေကိုကြီးထွားလာစေနိုင်တယ် DNL အနေနဲ့သူတို့ထိန်းချုပ်ထားတဲ့ဒေသမှာတအံ့ဘာသာပြောင်းလဲဖို့လှုပ်ဆောင်နေတာမျိုးကပြဿနာမရှိပေမဲ့ကချင်နဲ့ရှမ်းစတဲ့တခြားလူမျိုးတွေအများဆုံးနေထိုင်ကြတဲ့ဒေသတွေမှာအခုလိုလှုပ်ဆောင်နေတဲ့အတွက်လူမျိုးစုတွေအကြားမှာပဋိပက္ခတွေပို့ပြီးတော့ကြီးထွားလာစေနိုင်တယ်လို့ဆိုပါရယ်မေလာပထမအပတ်ထဲမှာလဲကိုခိုင်မျိုးနဲ့မန်းယူရွာမန်းယူလမ်းကွဲမှာရှိတဲ့ရွာအဝင်ဆိုင်ပုတ်တွေကို DNL ကအုပ်ချုပ်ရေးမှုကိုပဲအသိပေးပြီးတော့ဖြုတ်ချခဲ့တယ်လို့တအားအမျိုးသားအရေးတက်ကြွလှုပ်ရှားနေသူတယောက်ကပြောပါရယ်ရှာနေလေအာသူတို့မှလည်းသူတို့ရဲ့စာသူတို့ရဲ့အလံနေသူတို့မှကိုယ်ပိုင်ရှိပြီးသားပြီလားဆိုတော့ဒါရင်းနှစ်ပေါင်းများစွာကလေးကသူတို့ကတော့အလုပ်ထားပြီးသားကွာဒီဟာဆိုင်ပုတ်ကြီးသူတို့ရှမ်းပါပါနှစ်တို့ရှာအလံနဲ့အဲဆိုအဲ့နေရာကတကယ်လို့များတားနေရောရှာနေရောရှိမဆိုရင်သူတို့ကတကယ်လို့ရှိမဆိုရင်တော့မရှာနေရခုခုချက်တော့မှအာသူတို့ကတော့သူတို့ရှာနေခါရင်ကလေးကလုပ်ထားဆိုလက်ရှိ DNL ရဲ့လုပ်ရက်ကဒီမိုကရေစီမဆန်တဲ့အပြင်အတူရှင်တွဲနေထိုင်ကြတဲ့လူမျိုးစုတွေအကြားပဋိပက္ခတွေဖြစ်အောင်ဥတည်နေတယ်လို့ဒေသတွင်းတန်းအမျိုးသားအရေးတက်ကြွအလှရှားနေသူကပြောပါရယ် DNL ရဲ့ပြောရေးဆိုခွင့်ရှိသူလွေးရည်ဦးကတော့သူ့အနေနဲ့ကုတ်ခိုင်ဘက်ကအခြေအနေတွေကိုမသိရသေးဘူးလို့ပြောပါရယ်ဒီကုခိုင်ဆိုင်ပုံနဲ့ပတ်သက်ပြီးတော့မှကျွန်မစီအမသိရသေးဘူးပေါ့နော်မရှိသေးဘူးဘာမှလည်းတရင်တက်လာတာမတွေ့ရသေးဘူးဒေသခံတွေကရှမ်းစာပေတစ်ဖက်တအန်းစာပေတစ်ဖက်နှစ်ဘာသာနဲ့ရေးသားဖော်ပြပေးဖို့တောင်းဆိုထားကြပေမဲ့ဘိုဟိုရဲ့ခွင့်ပြုမိန့်ကိုစောင့်ရအောင်မယ်လို့မြေပြင်မှာရှိတဲ့ TNL တာဝန်ရှိသူတွေကပြောဆိုထားပါတယ်မြန်မာနိုင်ငံမှာရွှေဈေးနဲ့ဒေါ်လာဈေးကစံချိန်တင်မြင့်တက်လာပြီးလက်ရှိမှာတော့ရွှေတစ်ကျပ်သားကို7,360ဝန်းကျင်အထိရှိလာပါတယ်။ဒီအခြေအနေကိုထိန်းနိုင်ဖို့စစ်ကောင်စီကဘာတွေလုပ်နေပါသလဲ။စစ်တပ်ကလုပ်နေတာတွေကရောရွှေဈေးနဲ့ဒေါ်လာဈေးကျလာဖို့အတွက်အလားအလာရှိရလား။ရမင်းကတင်ဆက်ထားပါတယ်။စစ်တပ်အာဏာသိမ်းတဲ့ချိန်ကရွှေတစ်ကျပ်သား73နဲမရှိခဲ့ရကနေသုံးနှစ်အတွင်းမှာလေးစားထိဈေးတက်လာပြီးပြီးခဲ့တဲ့အပတ်မှာတော့မီလင်အခောက်ရွှေတစ်ကျပ်သားကို7,360ဝန်းကျင်ထိစံချိန်တင်မြင့်တက်သွားခဲ့ပါတယ်။ဈေးကစားသူတွေကိုသက်ဆိုင်ရာအာဏာပိုင်တွေကမကြာခဏခေါ်ယူညှိနှိုင်းတာတွေရှိတယ်လို့ဈေးမဖွင့်နိုင်အောင်လုပ်ခဲ့ပေမဲ့ရွှေနဲ့ဒေါ်လာဈေးတွေမကျလာဘူးလို့ရန်ကုန်မြို့ကမြေမဖွာလို့တဲ့ရွှေဆိုင်လုပ်ငန်းရှင်တယောက်ကအခုလိုပြပါတယ်။အမျိုးမျိုးညှိရတော့ကျွန်တော်တို့သူတို့ပြောတဲ့ဈေးနဲ့ရောင်းမယ်ပြီးရင်ရောင်းလက်ခကိုရိုက်တယ်ဒီလက်ရှိဈေးနဲ့အဲ့လိုမျိုးဥပဒေကိုချောင်လောက်ရတာပေါ့နော်ဘယ်လိုနောက်ဆုံးတော့သူတို့ကြိုက်တယ်လို့လုပ်တက်နေတာပဲရှိရတက်တော့နောက်တော့သူတို့ပါလုပ်လဲဆိုတော့ဆွေကစားတဲ့လူနဲ့ဒေါ်လာကစားတဲ့လူတွေပါလို့ဆိုတော့သူတို့ကမဖမ်းဘူးသူတို့ရုံးခေါ်လိုက်တယ်မိမအလုံးပေးလို့ရုံးမှနေလိုက်တယ်ပြီးညနေပိုင်းဆိုင်ပိတ်ချိန်နှစ်နာရီသုံးနာရီသူတို့ပြန်အဲ့တော့သူတို့အဲ့လိုခေါ်ရတာကြာပြီပဲဒါပေမဲ့အဲ့ဒါလည်းဒါဆွေဈေးမကြဘူးဒေါ်လာဈေးဖြစ်တာဟုတ်ရွှေစင်းနှုံမတိမငိမ်ဖြစ်စီဖို့လုပ်နေတဲ့လုပ်ငန်းရှင်40လောက်ကိုဇွန်လ2ရက်နေ့မှာအာနာပိုင်တွေကခေါ်ယူစစ်ဆေးခဲ့တဲ့အထက်မှာမော်လမြိုင်မြို့က4ရောက်ပါသွားတယ်လို့မွန်ပြည်နယ်ရွှေလုပ်ငန်းရှင်တင်းဝင်းတယောက်ကပြောပါတယ်။တုံးမ4ရောက်ပါသွားတယ်လေ။ဥပန်းဦးရဲ့ဥပန်းမမရဲ့မောင်တန်းရဲ့ဦးညလည်းရလေ။အဲ့ဒီဦးကရန်ကုန်မှာဆက်ချက်ရတယ်လေ။အခုကျွန်တော်ဒီလုပ်ပြီးတော့ထင်တာပဲလူလန်းနေထားတာမသိဘူး။ဒေနာတိကမင်းရတယ်။မနေ့ကဆိုတင်တဲ့အရောက်လေးကတည်းကစဉ်းစားမှပါလား။လက်ရှိရွှေဈေးကွက်ဟာကြားဖြတ်လုပ်ငန်းတွေနဲ့ဆက်နွယ်နေပြီးနောက်ွယ်မှာစစ်ကောင်စီကလူတွေတွေ့ဝိုက်ပြီးပါဝင်နေတာလို့ဘန်ကောက်ကိုထွက်ပြေးရောက်ရှိနေတဲ့စီးပွားရေးလုပ်ငန်းရှင်တယောက်ကပြောပါတယ်
ကြာဖျားတမခါလေးအဲ့ဒီဗမာပြည်ဒီစကားစားနဲ့ဘင်းနော်အချို့ကောင်တွေကဘလို့ခမတိုင်းမဟုတ်ပဲဝိုက်ပါနာရှိတယ်အဲဘယ်ဘယ်နေရာမှာဆောက်လုပ်ရေးကဏ္ဍတို့ပါမစ်ကဏ္ဍတို့အဲ့မှာညိတယ်ညိတယ်ညိတယ်ကြာပြန်ကြီးပဲဥမနေပြီးတော့မဆိုရှိရင်ဟိုတယ်လေးဆောက်ထားတာအများကြီးဘာမှမသိဘူးဘာဝင်ဝင်မှမရှိဘူးဟိုတယ်ကလည်းဘယ်လိုမှအဲ့ရမှာမလာဘူးအဲ့ဒီကောင်တွေကြာပြန်တယ်ရွှေစည်းကွက်ကတော့လောလဆယ်မှာငြိမ်နေပြီးအဝယ်ရှိနေပေမဲ့ရောင်းမရှိဘူးလို့ဆိုကြပါတယ်။လက်ရှိမှာရွှေရောင်းဝယ်တွေရပ်တနေပြီးလောလဆယ်မှာတော့ရွှေဆိုင်လုပ်ငန်းရှင်တချို့ကထွက်ပြေးနေရတယ်လို့သတင်းတွေထွက်ပေါ်နေပါတယ်ရှင်။အခုဆက်ပြီးတော့သတင်းချင်းချုပ်ကိုနားဆင်ကြရမှာပါရှင်။ရခိုင်ပြည်တံတွဲမြို့နယ်တဲကစင်ကောင်းရွာကိုစစ်ကောင်စီတပ်ကနှစ်ရက်ဆက်တိုက်လေကြောင်းကနေပုံကျဲခဲ့လို့တရက်ခံမျိုးသမီးနှစ်ယောက်တည်ဆုံသွားပါတယ်။ကချင်ပြည်ကြီးပွေမြို့နယ်ပန်းဝါမှာမြေရှားတတူတူဖော်တဲ့လောက်ွက်တစ်ခုပြကြခဲ့ပြီးလူ20ကျော်ပျောက်ဆုံးသွားပါတယ်တော်ရရှင်ရဲ့ခုနားဆင်နေကြတာကတော့နေဆက်ဒီတာကတိုင်းသာသတင်းနောက်တွေကနေအပတ်စဉ်တင်ဆက်ပေးနေတဲ့တိုင်းရင်သတင်းလော်ပဲဖြစ်ပါတယ်နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်ကျမအာမီပါ